နန္ဒလေးတိုင်းဒေသကြီးညောင်ခိုင်ပြန်ကြားရေးနဲ့ပြည်သူ့ဆိုင်ရာဥပဒေဌာနလူထုအခြေပြုဘူဌာန၌ကလေးလူကမာပပျောက်၏အသိဉာဏ်ပေးအွန်လိုင်းတော်ရှိုးအစီအစဉ်ကိုပြန်ကြားရေးနဲ့ပြည်သူ့ဆိုင်ရာဥပဒေဌာနမှဒေါ်သူစာဆိုးဥပဒေရာရှိနှင့်ခရိုင်လူမှုဝန်ထမ်းဥပဒေဌာနမှဒေါ်ပန်းစုကြည်ဥပဒေမှုတို့ကယခုလိုဆွေးနွေးရကူတင်ဆက်ခဲ့ပါတယ်။ပထမဆုံးအနေနဲ့ကလေးလူကမာဆိုတာဘယ်လိုမျိုးလဲဆိုတာကိုငါလေးအနေနဲ့ရှင်းပြပေးပါရှင်။ဟုတ်ကဲ့ပါရှင်။ကလေးလူကမာဆိုတာကဘာပေါ့နော်ဒီကလေးဘဝရှေ့အလားလာနဲ့ကုန်သိက္ခာတို့ကိုကင်းမဲ့စေပြီးတော့မှရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုကိုထိခိုက်စေတဲ့အလုပ်တွေကိုလုပ်ကိုင်နေရတဲ့သူကိုဆိုလိုပါတယ်။ဒါအပြင်စာရိတ္တပိုင်းဆိုင်ရာထိခိုက်နေနိုင်မဲ့အလုပ်မျိုးတွေနောက်ပြီးတော့ပညာသင်ကြားရေးကိုထိခိုက်နေနိုင်မဲ့အလုပ်မျိုးတွေနောက်ပြီးတော့မှအချိန်မတိုင်းမီကျောင်းမှထွက်ရရှင်ပေါ့နော်။ကျောင်းတက်ရှင်နဲ့အတူပြင်းထန်တဲ့ဒီလေးလံတဲ့အလုပ်တွေကိုအချိန်လွန်ကဲကြာမြင့်စွာလုပ်ကိုင်နေရတဲ့သူတွေကိုဆိုလိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီကလေးလူသမားတွေပေါ်ပေါက်လာရခြင်းရဲ့အကြောင်းရင်းတွေကရောဘာတွေဖြစ်မလဲညီမလေး။ဟုတ်ဒီကလေးလူသမားတွေပေါ်ပေါက်လာရတဲ့အကြောင်းရင်းတွေကပေါ့နော်နဲပါတဲ့အိမ်တော်စုဝင်ငွေကြောင့်နောက်ပြီးတော့ဒီဆင်းရဲမွဲတေမှုပေါ့နော်မိသားစုဝင်ငွေမလုံလောက်ရှင်ပြီးတော့ကလေးတငယ်တွေကပေါ့နော်ခိုင်းကောင်းတယ်ဆိုတဲ့အယူအဆအမားတွေကြောင့်ရဲ့နောက်ပြီးတော့ဒီတရားဥပဒေနဲ့အရေးယူမှုအားနဲ့ရှင်ပြည်သူလူထုအသိပညာနဲပါရှင်ကလေးလူသမားတောင်းဆိုမှုများပြားရှင်ပြီးတော့ဒီအလုသမားအဖွဲ့အစည်းတွေမရှိရှင်ပေါ့နော်ဒါတွေကြောင့်မလို့ကလေးလူသမားပေါ်ပေါက်လာရပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဒီကလေးလူသမားတွေရဲ့ပေါ့နော်အသက်အရွယ်နဲ့အလုပ်လုပ်ချိန်ကရောဘယ်လိုမျိုးသတ်မှတ်ထားရလဲဆိုတာလေးကိုရှင်းပြပေးပါဦးမယ်။ဟုတ်ကဲ့ပါရှင်ဒီကလေးလူသမားရဲ့အလုပ်လုပ်ချိန်ကဆိုလို့ရှိရင်ဒီ1951ခုနှစ်ပေါ့နော်အလုပ်ရုံများအဲ့ဥပဒေနဲ့2016ခုနှစ်ဆိုင်များနဲ့အလုပ်ဌာနဥပဒေတွေမှာဆိုရင်ဘယ်လိုပြတ်ထားနာလဲဆိုတော့အသက်14နှစ်မပြည့်သေးတဲ့မိသည့်ကလေးကိုမှဆိုင်တစ်ခုခုနိုင်ဖြစ်စေအလုပ်ဌာနတစ်ခုခုနိုင်ဖြစ်စေပေါ့နော်ခိုင်းစေရှင်အလုပ်လုပ်စေရှင်ခွင့်မပြုရပါဘူးပြီးတော့ဒီအသက်14နှစ်ပြည့်ပြီးအသက်16နှစ်မပြည့်သေးတဲ့သူတွေကိုမှတ်ပုံတင်ဆရာဝန်ရဲ့ခွင့်ပြုချက်ထောက်ခံရှဲဖြင့်အလုပ်လုပ်ခွင့်ပြုရပါတယ်နောက်ပြီးတော့မှဒီလိုမျိုးအလုပ်လုပ်ခွင့်ပြုရမှာလဲသူက၄နာရီထက်ပိုပြီးတော့မှခိုင်းစေရှင်မပြုရပါဘူးရှင်ပြီးတော့ဒီအသက်14နှစ်ပြည့်ပြီးအသက်16နှစ်မပြည့်သေးတဲ့မိတိကလေးကိုမှညနေ6နာရီကနေပြီးတော့ပေါ့နော်ဒီနာနဲ့6နာရီအချိန်အတွင်းအလုပ်ခိုင်းစေရှင်မပြည့်ရပါဘူးရှင်ပြီးတော့ဒီအသက်16နှစ်ပြည့်ပြီး18နှစ်မပြည့်သေးတဲ့သူတွေကိုလည်းသူတို့ရဲ့ဖွံ့ဖြိုးတိုးတက်မှုကိုထိခိုက်စေရဲနောက်ပြီးတော့ဒီစိတ်ဓာတ်ပိုင်းဆိုင်ရာကိုထိခိုက်စေတဲ့လုပ်ငန်းတွေမှာအလုပ်ခိုင်းစေရှင်မပြည့်ရပါဘူးရှင်ပြီးတော့ဒီအသက်16နှစ်ပြည့်ပြီးတဲ့ကလေးတွေနောက်ပြီးတော့18နှစ်မပြည့်သေးတဲ့ညီတိကလေးလို့တမောင်းမှာပေါ့နော်ဒီအန်တရယ်ရှိတော့လုပ်ငန်းခွင်တွေမှာအသုံးပြုရှင်မပြုရပါဘူးရှင်ဟုတ်ဒါအပြင်ဒီကလေးလို့တမားတွေပပျောက်ဖို့ဆိုရင်ဖွံ့ဖြိုးဆဲနိုင်ငံဖြစ်တဲ့ကျမတို့မြန်မာနိုင်ငံအနေဖြစ်ပေါ့နော်စိန်ခေါ်မှုတရားဖြစ်တဲ့အတွက်ကြောင့်မို့လို့အမျိုးသားရေးတာဝန်တရားအနေဖြင့်အားလုံးကအောက်မေ့ပြီးတော့မှအားလုံးဝိုင်းဝန်းပူးပေါင်းဆောင်ရွက်မှသာလေဒီကလေးလို့တမားကရော့နေပပျောက်လာမှာလို့ကြေကြရင်းနဲ့ကုန်ချုပ်လို့ပါတယ်ရှင်ဟုတ်ခုတော့ရှုအစီအစဉ်အားညောင်းခေမြတ်ဆက်ကပြပူထားခြင်းဖြစ်ပါတယ်